အရင်ကောင်စိတ်လေးရှားတော့ရှိရအောင်ဘာလို့လဲဆိုအစားကျွန်တော်ကဒီကားထဲမှာပါတယ်ပဲတည်တာဒါပေမဲ့နောက်မှကျွန်တော်နဲ့တွေ့ရတဲ့လူကအီမီဆန်ဖြစ်နေတယ်အီမီဆန်ဖြစ်နေတဲ့ကြောင့်ကျွန်တော်ပို့ပြီးတော့ရှိန်သွားတော့ဗျာအာ तू ဘလိုလဲ तू ဂျုံရတည်နေလားဗောရိုမန်ဗောဒီကားထဲမှာအီမီဆန်နဲ့ကျွန်တော်နဲ့ဟိုဟာလင်မယားတယ်လင်မယားဆိုတော့ရိုဝက်ခန်းနေပါတယ်ပါတာဗောအစုံဝဲအစုံဝဲဆိုခဏနေကြာရင်ကြည့်လို့ရတယ်အမကြည့်လိုက်တော့အမကျွန်တော်လည်းပြောရမှာကျွန်တော်တည်နေလားရိုအဲမေးကြည့်တယ် तू ဂျုံတည်နေတယ်တဲ့ရှိရတော့ရှိပါတယ်ရှိတော့အဲ့ဒါကျွန်တော်မပြောတော့ပါဘူးကျွန်တော်စပင်းရှိထားတော့လူတိုင်းကဘယ်လိုကျွန်တော်ပြောသေးအောင်မလို့ပါဘူးတန်းပြောကြလိမ့်မယ်ဒါပဲဘယ်လိုပြောကျွန်တော်စပင်းရှိထားရလဲကို့ဟာနဲ့ကို့ပေါ့ဗျာသူများကိုအားကြားလိုက်ထားတာမဟုတ်ဘူးကို့ဟာနဲ့ကို့အတုံနဲ့ထားတာကြာတဲ့အတွက်အရှိပြန်ပြန်ပြီးတော့ပြောင်းထားဖြစ်တာပေါ့ဟုတ်โอเคမင်္ဂလာပါမကျွန်တော်ဒီကားထဲမှာကျွန်တော်ပါဗောပီယာဆိုရဲကာရီတာလေးမှာကျွန်တော်ပါဝင်ပြုတ်ဆောင်လာပါခင်ဗျာ။ဟောအမတ်တရားရေလို့တော့ဟောဘယ်လိုပြောမလဲအများကြီးပါပဲအမ။အဲ့ရောဗာလေအမတ်တရားနဲ့ပတ်သက်လို့ဗောဟောဗာလေကိုညုံနဲ့ကြာတော့သူကဟောဗောကျွန်တော်တို့ squid တွေပါရေမပေးဘူး။ကျွန်တော်တို့အဲ့ဗာလေ on sin မှာကြာမှာပဲသူကတစ်ခါလေးချပေးတယ်။တစ်ခါလေးပဲကျွန်တော်တို့လောက်ရတယ်။အဲ့တော့ကျွန်တော်တို့မှာidea ကိုလည်း move လုပ်ရတယ် dialogue ကိုလည်းခေါင်းထဲမှတ်ရတယ်ဆိုတော့အဲ့ဒါအကုန်လုံးအမတ်တရားတွေပါပဲဟုတ်အဲ့ဒါလည်းအကိုလုံးတဲ့ပုံစံလည်းကောင်းအောင်ပါဘာလို့လဲဆိုတော့သူက dialogue တွေပါချိုးပေးလိုက်ပြီဆိုရင်အိမ်မှာကိုယ်ပုံစံအတိုင်းပဲကျင်းခဲ့ရတဲ့ဆိုင်အဟိုရောက်မှကိုယ်ဟိုရောက်မှဟိုရောက်မှအကိုက तू ကဒါလိုတလိုတလိုလုံးလို့အဲ့လိုပြောလိုက်တဲ့ပုံစံကြတော့ပို့ပြီးတော့ကိုလုံးချင်တဲ့ဟာရောအကိုပြောတဲ့ဟာရောဆိုအဲ့လိုတခါလဲပေါင်းလုံးလို့ရသွားတာပေါ့အဲ့ဒါတော့ကောင်းပါတယ်အရင်ကောင်စိတ်လေးရှားတော့ရှိရအောင်ဘာလို့လဲဆိုအစားကျွန်တော်ကဒီကားထဲမှာပါတယ်ပဲတည်တာဒါပေမဲ့နောက်မှကျွန်တော်နဲ့တွေ့ရတဲ့လူကအီမီဆန်ဖြစ်နေတယ်အီမီဆန်ဖြစ်နေတဲ့ကြောင့်ကျွန်တော်ပို့ပြီးတော့ရှိန်သွားတော့ဗျာအ तू ဘလိုလဲ तू ဂျုံရတည်နေလားဗောဟုတ်ဟုတ်အဲမေးကြည့်တယ် तू ဂျုံတည်နေတယ် तू ဂျုံတည်နေတယ်အဲရင်ခုံစိတ်လှုပ်ရှားရပါတယ်အမနဲ့ကျွန်တော်တို့ဟောပါလေပထမဆုံးရရအစင်းပါဗျာဟောပါလေအိုင်းနေရနေရတော်တော်ကူပဲဟောပါလေ तू ကလည်း तू နဲ့ကျွန်တော်နဲ့စင်းပါဟောပါလေဘယ်လိုပြောမလဲ तू ကတော့ तू မူနဲ့ तू လို့ကျွန်တော်ကမူထဲ့တယ်ဒါပေမဲ့ तू နဲ့မျိုးလုံးချင်းရှင်ပြီးမကြည့်ရရှင်ရှင်ပြီးကြည့်လိုက်ကျွန်တော်လွတ်လွတ်ပါအဲ့တော့ရှိရပါပြီးမှနောက်မှတူနဲ့တူရရင်လည်းအဆင်ပြေသွားပါတယ်ဟောရိုမန်ပေါ့ဒီကားထဲမှာအီမီဆန်နဲ့ကျွန်တော်နဲ့ဟိုဟာလင်မယားတယ်လင်မယားဆိုတော့ရိုဝက်ခန်းနေပါတယ်ပါတာပေါ့အစုံဝဲဆိုခဏနေကြာရင်ကြည့်လို့ရတယ်အမကြည့်လိုက်တော့အချင်ညာရောအမရောဟုတ်တယ်အဆင်ပြေပါအမနဲ့တိကျွမ်းခဲ့ရတယ်ကျွန်တော်ကံကောင်းတယ်လို့ပြောရမှာအမကျွန်တော်ဒီလိုပုံစံနဲ့လှုပ်ပါဒီလိုလှုပ်ပါဆိုသူအများကြီးတွဲခေါ်ပေးတယ်ပြီးကြတော့အမနဲ့ဒီရှစ်ရှောက်ကျွန်တော်ဖုံးကြော်ညာရည်နဲ့3-4ခုလောက်မှာစုံပြည့်တယ်ပြီးတော့ရှစ်ရှောက်လည်းအမနဲ့အတူတူအဲဟိုဘွာပေါ့ဟိုဘာအမှုပညာလှုပ်ရှားမှုတွေပြန်ပြီးလှုပ်ရှားဖို့ရှိပါတယ်ဟုတ်ဟုတ်တယ်ဗျအမနဲ့စုံတာဘောကျွန်တော်တို့ကကံကောင်းချင်းလို့ပြောရမှာပေါ့အမကလည်းကျွန်တော်ဒီလိုအင်တာဗျူးတွေမှာဆိုလဲကျွန်တော်တွဲခေါ်ပေးတယ်ပြီးကြရင်ကျွန်တော်လည်းဟိုပါလဲအဲဖုံးကြွညာတွေဆိုလဲသူပဲခေါ်ပေးတယ်အဲ့ဒါတွေအဲ့ဒါတော့ရှိတယ်ဗျဟုတ်အဲ့လိုမျိုးပြောပြခဲ့တာမျိုးတော့မရှိဘူးဗျာဟိုပါကျွန်တော်လည်းဒီဖုံးရွှေနဲ့ပတ်သက်လို့ဒီပညာရကဒီလိုပါဆိုတော့ကျွန်တော်လည်းဒီကားရိုင်းမှာပဲကျွန်တော်လည်းစတင်ခဲ့တာဒီကားရိုင်းမှာပဲကျွန်တော်ကဖုံးရွှေပညာဒီလိုမျိုးပါလားဆိုတော့နည်းနည်းပါးပါးတော့လေ့လာပြခဲ့တာပေါ့အဲ့လိုပါဟုတ်ဘယ်တော့ဘယ်လောက်ကြီးကိုချိုးစားခဲ့လဲပြောဆောင်မှုပါတယ်အဲဆိုပါဘောကျွန်တော်ကဒီကားကျွန်တော်တို့ကယုံကြည်ကား first time ကားဆိုတော့ဟိုပါဘောစိန်ခေါ်မှုတွေတော့အများကြီးရှိခဲ့တယ်ဗျာဒါပေမဲ့လည်းကျွန်တော်အတတ်နိုင်ဆုံးကျွန်တော်လုံနိုင်တဲ့လောက်တော့ကျွန်တော်စူးစမ်းပြီးတော့လုပ်ခဲ့တယ်အဲဒါဒီတော့လည်းကျွန်တော်ဘက်ကလိုအပ်တော့လေးရှိရင်လည်းကျွန်တော်ကိုနည်းနည်းကောင်းမြင်ပြီးကြည့်ပေးကြပါလို့ပြောချင်ပါတယ်ဗျာကျွန်တော်တို့အတတ်နိုင်ဆုံးကောင်းအောင်စူးစမ်းခဲ့ပါအော်အနုပညာလှူရှာမှုရယ်လို့ဆိုတော့ကျွန်တော်အရင်ကတော့ကျွန်တော်ယုံကြည်ကားတော့မဟုတ်ဘူးဒီစလန်တွဲတွေတော့ကျွန်တော်၅ခု၆ခုလောက်တော့ရိုက်ထားတယ်ဗျပြီးတော့ကျွန်တော်ဒီခုရှစ်ရှောက်ဟိုပူးကြော်ညာလေးတွေအဲ့ဟိုကော်မရှယ်အတေးလေးတွေတော့အများကြီးလုပ်ဖြစ်တယ်ဗျဟုတ်
အဲကိုညိုစီကမတ်ချက်လေးရောအကိုကအဆုံးပါပဲဘာလို့လဲဆိုကျွန်တော်ဒီတရုတ်ဆောင်လောကကိုစဝင်တာလေအကိုကြောင့်လို့ပြောရမယ်အကိုကပဲကျွန်တော်ကိုဒီ line နဲ့ရောက်ကျွန်တော်ဆွဲခေါ်ခဲ့တာဆွဲခေါ်ခဲ့တော့အကိုကဟိုကဘလို့အကုန်လုံးပြောပြပါတယ်အကုန်လုံးတူတင်ပေးပါတယ်အကုန်လုံးကတော့မတ်တာစရာတွေပဲအကုန်လုံးကျွန်တော်ဗာလဲအရင်တော့အဲ့ serial တွေကျွန်တော်တို့ရိုက်တော့ဟာဆိုရင်အကုန်လုံးရိုက်ရမယ်ဆိုရင်စိတ်နဲ့ကျွန်တော်အရင်စိတ်လှုပ်ရှားတယ်အဲ့တော့ဆိုဗျာနေရပူတယ်အခန်းချင်းထဲမှာအဲ့ကောင်ကမလာဘူးမိရပြန်တယ်တကုံးလုံးချွေးတွေပြန်ပြီးတော့တော်တော်ဟုတ်တယ်အခုလိုပဲပြည့်ဦးပဲအများကြီးဗျာစင်းပါလေတခုလောက်ကိုကျွန်တော်တို့10ကာလောက်တော့ရိုက်ရတယ်အဲ့ဒါဘောကျွန်တော်ဘောတော့အမတ်တရားလို့ပြောအောင်ပါဗောဒါပေမဲ့အကူကကျွန်တော်ညိုညင်တာတွေပါမရှိဘူးသူကဒီလိုလှုပ်ပါဆိုမှသူကလည်းသူလည်းချွေးအထွက်ခံပြီးတော့ဟိုမှာကျွန်တော်စောင့်ပြီးတော့ဟိုမှာသူကလိုက်လှုပ်ပေးခဲ့ပါတယ်အဲ့တော့ကျွန်တော်တို့အမတ်တရားလို့လည်းပြောရမှာပါ။အာဒီကားမှာတော့မရှိတော့ဘူး။ဒီကားမှာတော့အကုန်နဲ့ရိုက်တာများသွားတဲ့ခါကျတော့ဒီကားမှာဆရာကြီးဖြစ်သွားတာပြောရမှာပေါ့။ဒါပေမဲ့ကိုလည်းအရင်အကောင်းကြီးတော့မဟုတ်ဘူးဗျာ။ဒါပေမဲ့ဘာပေါ့အကုန်နဲ့ရိုက်တာများတော့အကိုအကြောင်းတိလာတဲ့ခါကျတော့ဒါကဒီလိုဆိုရိုက်တာတော့အဆင်ပြေသွားပါလေဗျာ။ဟုတ်။ဟုတ်။အမားလည်းကျတော့အစားတော့အခြေဆန်းမမိဘူး။ဘာပေါ့ဘာပေါ့အမားလည်းတူမှုနဲ့တူကျွန်တော်လည်းကျွန်တော်မှုနဲ့ကျွန်တော်ပဲ။ဒါပေမဲ့မျက်နှာချင်းမဆိုင်ရဘူး။ဒါလည်းမျိုးတော့ဖြစ်ခဲ့ပြီးတော့နောက်ပိုင်းမှာတဖြည်းဖြည်းနဲ့တရုတ်ဆောင်နဲ့အမနဲ့အဆင်ပြေသွားတယ်အကုန်လုံးနောက်ဆုံးပြီးကန်နေထီကုန်မှာအဆင်ပြေသွားပါတယ်ဗျဟုတ်တယ်မိတယ်ဗျအမနဲ့အမိလွန်သွားလို့တော့မဟုတ်ဘလို့ပြောမလဲအခုနောက်တဲ့ဖုံးကြော်ညာအရှိမဖုံးကြော်ညာတွေရောကျွန်တော်လုပ်ထားပါတယ်ပြီးကျန်ရှစ်လျှောက်လည်းအမှုပညာတွေအများကြီးအမနဲ့အတူတူစပြဖို့ရှိပါတယ်ဟုတ်အမပြောတယ်ကျွန်တော်ဟောပေါ့ဒီလိုမနေနဲ့ဒီလိုနေပေါ့ဒါပေမဲ့အတေးစကားတော့ကျွန်တော်မပြောတော့ပါဘူးဒါပေမဲ့သူတော့အဲ့လိုမျိုးတော့ပြောပြပါတယ်အမဟုတ်အဲ့လိုမျိုးတော့မပြောဘူးဗျဟောဘာလို့ပြောမလဲကိုဒီဇိုင်းနဲ့ကိုပဲပေါ့ဘယ်သူနဲ့တူတယ်ဘယ်သူနဲ့တူတယ်တော့ဒါလို့တော့ပြောလို့ပြောတာမရှိပါဘူးဟုတ်ရှိရတော့ရှိပါတယ်ရှိတော့အဲ့တော့ကျွန်တော်မပြောတော့ပါဘူးကျွန်တော်စပင်းရှိထားတော့လူတိုင်းကဘယ်လိုကျွန်တော်ပြောတဲ့မလို့ပါဘူးတန်းပြောကြလိမ့်မယ်ဒါပဲဘယ်လိုပြောမလဲကျွန်တော်စပင်းရှိထားတာလဲကိုယ့်ဟာနဲ့ကိုယ်ပေါ့ဗျာသူများကိုအားကြားလိုက်ထားတာမဟုတ်ဘူးကိုယ့်ဟာနဲ့ကိုယ်အတူနဲ့ထားတာကြာတယ်တော်အရှိပြန်ပြီးတော့ပြောင်းထားဖြစ်တာပေါ့ဟုတ်ကျွန်တော်ဒီကားမှာအတန်းနိုင်ဆုံးကျွန်တော်ကြိုးစားလာပါတယ်ပြီးတော့ကျွန်တော်ဒီကားထဲမှာပါတယ်ညီကိုမောင်တို့မှအားလုံးကြိုးစားပြီးတော့ရိုက်ထားပါတယ်ကျွန်တော်ဒီကားလေးကိုလာကြည့်ရပါအောင်လို့ကျွန်တော်ဖိတ်ခေါ်ချင်တာပါဗျာဒီကြတော့ကျွန်တော်ရှေ့ဆောက်လဲအနုပညာတွေလှုပ်ရှားမှုရှိရတော့ကျွန်တော်လည်းအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျာကျေးဇူးတင်ပါတယ်